ဟုတ်ကဲ့ပါဒီနေ့ကတော့ကင်မချီခောက်ဆွဲပြုတ်စားမှာဖြစ်ပါတယ်အာထုံးစံအတိုင်းမစားခင်မှာဒါဘယ်လိုမျိုးပြုတ်လဲဆိုတာခဏကြည့်လိုက်အောင်နော်ရေစုံပုပ္ပဆူရဲ့ရင်နွေးတွေကိုကင်မချီပတ်လေးတွေထည့်လိုက်မယ်ပြီးရင်ကိုရာငရုတ်နှစ်လေးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကြက်ဦးချောင်းလေးတွေထည့်လိုက်ပါမယ် ဂျပန်တို့ဘူးလေးလည်းထည့်လိုက်ပါမယ်ပြီးတော့ခောက်ဆွဲကြောက်လေးတွေထည့်လိုက်မယ်ပြီးလို့ရှိရင်ကြက်ဥနှလုံးပေါက်ထည့်လိုက်ပါမယ်ပြီးရင်အရသာအတွက်စားနဲ့ငံပြာရင်းငယ်ထည့်လိုက်ပါမယ်နောက်ဆုံးမှာတော့ကြက်သွင်းမိတ်လေးအုပ်လိုက်ရင်ရပါပြီ刚弄了，刚弄没放来着。 拿走着。 Kimchi 吧。 阿姆，我来了，你来呗。 ကိုအစင်ပြေတယ်လို့ပြောလိုက်တာပေါ့နော်ကိုပြုတ်တတ်တယ်လို့ကိုရီးယားလိုမျိုးတွေဆိုလို့ရှင်တော့အသားနဲ့ပြုတ်တယ်ဝတ်သားသုံးထပ်သားတော့အဲ့လိုမျိုးတွေခွာကြတော့
ว่าอาตามาเปล่าบ่เนาะเจ้าจังหรือเจ้าหรือลำเราไปเทท้ายเดี๋ยวก็ซ่าย่าละตลอดอึนบีอันนี้ดอเว้ยชาวกูอลูอันนี้มาจัดๆแท้เลยดูโนมิวจัดดาผู้ใจเลยคือมูสร้างอะไรดีมาบ่เนาะคือปูปูนุ่นเลยดิสายอะไรเกะไม่ดิยังก็ว่าเราอารมณ์เอวบ่เนาะยืนเรียเลยไม่ยัดได้เชื่อไหมสรุปตัวแบบนี้ยังว่าสรุปกันมาเลยวิรุษสะสมสิบวิรุษจิ้มให้เดินมาเลยนะวิรุษแชมเปี้ยนด้วยใจแม่ลงมาตัดตา